ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့တခိုးကြီးငတပြားနဲ့သူ့ရဲ့ဇနီးနတ်စင်းဖြစ်သွားတဲ့အမိကျန်းတဲ့အကြောင်းကိုပြောပြပေးကြပါမယ်တခိုးကြီးငတပြားရဲ့ငယ်နာမည်ကတော့မောင်တက်ကားဖြစ်ပါတယ်စောရနှခန်းနဲ့မွေးဖွားတဲ့တက်ကားလေးရဲ့ဇာတာကိုကြည့်ပြီးတော့စေဝါအစီရင်တက်တဲ့ဖုန်းတော်ကြီးကဒီကလေးကတော့ကြီးလာရင်တခိုးဖြစ်မှာပဲဖြစ်မဲ့အတူတူထမိန်တခိုးအဆင့်တော့အရောက်မခံနိုင်ဘူးကြည်ကြီးကြဲကြဲခိုးတဲ့တခိုးကြီးဖြစ်အောင်လုပ်ပေးရမယ်ဆိုပြီးတော့လော်ခီအစီရင်တစ်ခုကိုကိုမထိုးပေးလိုက်ပါတယ်အဲ့ဒီအစီရင်ကတော့ကြောင်ပြန့်အစီရင်ပါဒီအစီရင်အောင်သွားလို့ရှိရင်တော့ကြောင်တကောင်စာအပေါက်လေးကိုတော့မှတွန်းဝင်နိုင်တယ်လို့မျိုးငပြောရဲ့ပုံမှာတက်ပြီးတော့လဲအိတ်နိုင်လောက်တဲ့အထိပေါ်ပါစေတယ်လို့အဆိုရှိပါတယ်နောက်တော့ဖုန်းတော်ကြီးကတက်ကားလေးကိုတခိုးတို့တက်တဲ့ပညာစာပေနဲ့ကနန်းတင်ချဓာတ်ခုတ်လှန်တို့စာအရီကိုတင်ချပေးပြီးတော့နွမ်းပါသူတွေအဖေနှိတ်ခံတွေကိုဒုက္ခမပေးမိဖို့နဲ့သူတို့ဘက်ကအမြဲတမ်းရှက်တိပေးဖို့တုံ့ပြန်ပါတယ်ဒီလိုနဲ့ပဲတက်ကားလေးကြီးလာတော့ငါတပြားဆိုတဲ့အမည်နဲ့လူချမ်းသာတွေဂုတ်သွေးဆုပ်သူတွေအရာဒုက္ခတွေစီကပစ္စည်းတွေခိုးပြီးတော့မရှိစင်းရဲသားတွေကိုဝေမျှပေးတဲ့တခိုးစီဖြစ်လာပါတယ်ဒီလိုမျိုးဟိုကကိုဒီကိုဝေလုံနေတဲ့ငါတပြားကိုတော့အာနာပိုင်တွေကမနှိမ့်မြို့ကြပါဘူးဒါနဲ့ဖမ်းဆီးဖို့အမိန်တွေထုတ်တခိုးဖမ်းဖို့အတွက်အစီအစဉ်တွေပါရလုပ်ကြပါတယ်ဒါပေမဲ့လည်းစင်းရဲသားပြည်သူတရက်လုံးကငါတပြားဘက်မှာရှိနေတော့ဘလို့မှကိုဖမ်းလို့စီလို့မမိဘူးတဲ့မမိတော့အထက်အရာရှိတွေရဲ့စူပုံငောင်းငန်းတာတွေအပြစ်ပေးရတွေခံရတာပေါ့ဒါကြောင့်အာနာပိုင်တွေကငတက်ပြားကိုဆိုလို့ရှိရင်တိတ်မုန်းကြပါတယ်။အဲ့ဒီအထဲမှာရွှေတောင်ဆဲရွာခဲတကြီးကတော့အဆိုးဆုံးပဲဖြစ်ပါတယ်။သူကတော့ငတက်ပြားကိုတခြားလူတွေထက်ပုံမုန်းနေ။ဘာလို့လဲဆိုတော့သူ့ရဲ့သမီးလည်းမချမ်းသာကိုပါငတက်ပြားကခိုးယူပြီးတော့ပေါင်းသင်းနေလို့ပါပဲ။ရွှေတောင်ဆဲရွာခဲတကြီးမင်းအကောင်ဆန်အမီးတကြီးကတော့ဒေါ်သားမီတို့မှမလုံးပြေမချမ်းသာအမီးချမ်းမပြေသာဆိုတဲ့သမီး၃ယောက်ရှိပါတယ်။မချမ်းသာကတခိုးကြီးငတက်ပြားနဲ့ချစ်ကြိုက်ပြီးတော့ပေါင်းသင်းပါတယ်။ဒါကိုဖခင်ဖြစ်သူရွှေတောင်ရွာတကြီးကတော့လုံးဝကိုသဘောမတူဘဲနဲ့ပြစ်ထားပါတဲ့။မချမ်းသာကတော့အဖေဘလောက်မုံမုံတမျိုးတူစီလုံးကိုစွန့်ပြီးတော့သူ့ရဲ့ယောက်ျားတခိုးငတက်ပြားကိုတိတ်ပြီးတော့ချစ်တယ်လို့ဆိုကြပါတယ်။သူ့ယောက်ျားရဲ့လူရက်ကိုလည်းအပီအမြင်ထောက်ခံပါတဲ့။ဘလောက်ပဲအဖမ်းစီတွေများနေပါစေအောင်သူ့ယောက်ျားကိုတက်ခါအရန်ကိုကြိုက်တဲ့ထန်းရီကိုတော့မချမ်းသာကရအောင်လို့ရှာပေးပါတယ်။တကြီးသမီးအဖြစ်နဲ့ချင်းမွေးမိမလားလက်မွေးမိမလားနေခဲ့ရပေမယ့်ခိုးရသမျှအကုံဝေတဲ့တခိုးမင်းရဘဝမှာတော့မချမ်းသာကတော့သူ့လင်စားဖို့ပါရှာဖွေရပါတယ်ဒီလိုဘဝကျန်းတော့မချမ်းသာရဲ့အပျောဆိုအနေထိုင်တွေလည်းကျန်းလာတာပေါ့ဒီထက်ဇိုးရာကတော့တဏီကုံစားဖို့တောက်ဖို့ရှာဖွေရတဲ့အပြင်ကိုညနေရောက်လို့ရှိရင်ကိုတက်ခါကြိုက်တဲ့ထန်းရီလေးပါရှာရလေတော့ကြာလာတဲ့အခါမှာမချမ်းသာကလည်းပင်မဲခဲ့တဲ့မြောက်ကိုကိုတက်ခါနဲ့အတူတူထန်းရီလေးနဲ့ဖြည့်တက်လာတာပေါ့ထန်းရီမူပြီးတော့နှုတ်ကျန်းရှာကျန်းဖြစ်လာမှမချမ်းကနေပြီးတော့မချမ်းလို့အမည်တွင်ခဲ့ပါတယ်။အဲ့ဒီအချိန်ကအင်းဝါဆိုတဲ့မြို့တော်တစ်ကိုစတင်ထူထောင်နေတဲ့သရုံးမင်းဖျားပထမဆုံးလှုပ်တာကတော့ငြိမ်ဝှပြပြရင်းနဲ့တရားဥပဒေစိုးမိုးရေးပါပဲ။ဘရင်ကဒီကိစ္စကိုသူကိုယ်တိုင်ကင်တွေ့ပြီးတော့ပြင်းပြထန်ထန်ဆောင်ရွက်ပါတယ်။အပြစ်ရှိတဲ့သူဆိုလို့ရှိရင်ဗာမျက်နှာမှမကြည့်ဘဲနဲ့ပြင်းပြထန်ထန်ကိုအပြစ်ပေးတတ်ပါတယ်။နောက်တော့သရုံးမင်းဖျားကဖမ်းမရဘူးဆိုပြီးတော့နာမည်ကြီးနေတဲ့သခိုးငတ်တပြားအမှုကိုသူကိုယ်တော်တိုင်ကင်တွေ့တော့ပါတယ်။ဒီရင်းမှာသရိုးမင်းဖျားကသူကိုယ်တိုင်းတခိုးလက်တင်လေးလိုဟန်ဆောင်ပြီးတော့ငတက်ပြားနဲ့တွဲမိအောင်အရင်လုပ်ပါတယ်။ငတက်ပြားကစကိုင်းကနေအရာရီမြစ်ကိုဖျက်ကူးပြီးရဲ့နောက်မှာတော့အင်းဝမြို့ကလူချမ်းသာတွေစီကနေခိုးယူနေတာဖြစ်ပါတယ်။သူကဆင်းရဲသူတွေထံကနေတော့လုံးဝကိုမခိုးပါဘူး။သူနေထိုင်ရာစကိုင်းမှာလည်းမခိုးဘူးလို့ဆိုကြပါတယ်။ညတညမှာတော့အရာရီမြစ်ကိုဖျက်ကူးပြီးတော့အင်းဝဘယ်ချမ်းကိုရောက်တဲ့အခါမှာမြစ်စိမ်မှာလူတစ်ယောက်ကိုတွေ့လိုက်ရပါတယ်။လေပေါ်ကနေမစင်းသေးပဲနဲ့အဘဲသူလေလို့လှမ်းမိလိုက်ပါတယ်။တခိုးတယောက်ပါဆရာကြီးထံတပည့်ခံလို့ပြီးတော့စောင့်နေတာဖြစ်တယ်လို့ဆိုလို့တဲ့အခါမှာတော့တပည့်အဖြစ်လက်ခံပြီးတော့မြို့ထဲကိုဝင်ကြပါတယ်။အတားအဆီခြံစည်းရိုးစတာတွေကိုငတက်ပြားခုံလို့ရှိရင်သရိုးမိဖျားကလည်းလိုက်ခုံပါတယ်။ငတက်ပြားပြင်းရင်လည်းထက်ချက်မကွာလိုက်ပြေးနိုင်ပါတယ်။သူ့ရဲ့အရေးချင်းကိုမှီတဲ့သူဖြစ်လို့ငတက်ပြားကသဘောကျသွားပါတယ်။ခိုးတဲ့နေရာမှာတော့မင်းရဲ့အရေးချင်းကမသေးဘူးပဲလို့ငတက်ပြားကချီးမွမ်းပါတယ်။နန်းတော်ကိုဝင်ပြီးတော့ဘင်းပစ္စည်းတွေခိုးကြရအောင်လို့သရုံးမင်းဖျားကပြောတဲ့အခါမှာတော့ငတက်ပြားကငါတပည့်ငါတို့ကမရှိလို့ခိုးစားတာမှန်မင်းမဲ့လေဘင်းပစ္စည်းကိုတော့မခိုးသင့်ပါဘူးဘင်းပစ္စည်းလို့ဆိုပေမဲ့တိုင်းပြည်အရေးကြုံလာလို့ရှိရင်ပြည်သူတွေအတွက်အသုံးပြုဖို့အတွက်သာဖြစ်တယ်ဘင်းကခိတခဏသူ့စီမှာတင်ထားတဲ့သဘောဖြစ်တယ်ဘင်းရဲ့ပစ္စည်းကတိုင်းပြည်ပစ္စည်းဖြစ်တယ်မခိုးချင်ပါနဲ့ဘယ်တော့မှမခိုးလိနဲ့လို့တပည့်ဖြစ်သူကိုဆုံးမပါတဲ့သရုံးမင်းဖျားကသဘောကျသွားပါတယ်အဲ့ဒီနောက်မှာတော့အင်းဝမြို့မှာရှိတဲ့တရီးတကြော်တွေအိမ်ကပစ္စည်းတွေကိုခိုးယူပြီးတဲ့နောက်မှာတော့မြို့တကာအနီးမှာရှိတဲ့မီးသွေးတိုက်ကိုပြန်လာကြပါတယ်။သရိုးမင်းဖျားကငတက်ပြားကိုဖျားယောင်းပြီးတော့အရက်မူးအောင်တိုက်ပါတယ်။အဲဒီနောက်မှာတော့ချစ်ချင်းခတ်ပြီးတော့မီးသွေးတိုက်ထဲမှာတော့ခတ်ထားခဲ့ပါတယ်။န
နနေမိုးလေးနဲ့ခါမှာငတက်ပြားကိုရှိတော်ကိုခေါ်ပြီးရဲ့နောက်မှာတော့ဓာလန်လန်နဲ့အမျိုးမျိုးပြားပြီးယခုတင့်ကိုဖမ်းမိနေပြီတင့်ကိုတတ်ပြီးကြိုက်ရလန်နဲ့ကိုရွေးပါလို့ဘုရင်ကပြောလိုက်တဲ့ခါမှာငတက်ပြားကအရှင်မင်းကြီးကျွန်တော်မျိုးကြိုက်တာကိုတောင်းရလျင်ဖြင့်မိဖုရားကြီးစိုးအောင်မှာကိုသာအလိုရှိပါတယ်လို့ပြန်ပြောလိုက်ပါတယ်ငတက်ပြားရဲ့ရဲဝံ့မှုကိုကြည့်ပြီးတော့ဒီလိုမျိုးတတ္တိရှိတဲ့ယောက်ျားတယောက်ကိုအကြောင်းမဲ့မသိစေကောင်းဘူး။နောက်တိုက်ပွဲရှိတဲ့အခါမှာတော့အမှုတော်ထမ်းစီလို့အမိန့်ချလိုက်ပါတယ်။လေးကိုချစ်တဲ့ယောက်ျားကမြားကိုချစ်တယ်လို့ပဲ။ပြည်တဲ့ရေးကိုချစ်တော့ကြလကောင်။ငါးကိုလိုတဲ့တင်္ဂါတဲ့ကကိုငိုချစ်တယ်လို့မျိုးပဲ။ပြည်တဲ့စီဝါကိုချစ်တော့ကြလကောင်။တကိုးငတက်ပြားကိုမတက်ပဲနဲ့အမှုတော်ထမ်းစီပါတယ်။တောင်နှင်းမျိုးစားကပုံငန်တဲ့အခါငတက်ပြားအကူညီနဲ့အထီးကယုံငိမ့်ခဲ့ဘူးတယ်လို့မှန်နေရဆိုရင်ကဆိုထားပါတယ်။တရုံမင်းပြကငတက်ပြားကိုရွှေလိုက်စိုးရာလို့ပေးပြီးတော့ဘရင်ဗန္နာတွေကိုထိမ့်သိမ့်ဆောက်ရှောက်စေပါတယ်။အရိကနေမှတခိုးကိုရွှေလိုက်စိုးခန့်နေဆိုတဲ့စကားဖြစ်ပေါ်လာတယ်လို့လည်းဆိုကြပါတယ်။သူကတော့ရွှေလိုက်စိုးရာတို့ကိုယူပြီးရဲ့နောက်မှာတော့မခိုးတော့ပါဘူး။တခိုးစာဒီကိုဆွနိုင်သူဖြစ်ပါတယ်။ငတက်ပြားတောင်ဝန်ထမ်းဆောင်နေစမှာအင်းဝဘရင်နဲ့မုံကြီးတုံဟန်ဖွားတို့စစ်ပစ်ကြတဲ့အခါမှာတော့ဘရင်တက်မတော်ကတောင်ဝင်နဲ့မုံကြီးကိုစစ်ချတဲ့ရမှာမချမ်းသာကသူ့ယောက်ျားအတွက်လိုအပ်တဲ့ရိခါကိုပို့ရန်အသွားမှာတော့ဘရင်မင်းမြတ်ကိုယ်တိုင်ခြေတော်မူလာတဲ့တက်တော်ဦးမှဖျက်ကြောင်မိပါတယ်။အဲ့ဒီအချိန်မှာရွှေနှန်းကြော့ရှင်ဘရင်ကတူဟန်ဘွားရှန်ကြောင့်များစွာစိတ်ပင်ပန်းနေတဲ့အချိန်ဖြစ်ပါတယ်။ဟဲ့တက်ဦးကဖျက်သွားတာဘဲကမင်းမလဲလို့မေးတော်မူလေပါတယ်။ဘရင်ရှိတော်မှအရောက်မှာတော့ထန်းရင်မူးနေတဲ့အမေချမ်းကသူ့ရဲ့အကျင့်အတိုင်းစကားကိုကြမ်းကြမ်းတမ်းတမ်းပြောဆိုလျှောက်တင်ပါတယ်။ဘရင်ကအမျက်ထွက်ပြီးတော့မတော်ရကိုထန်းလန့်နဲ့ရိုက်စီရမှာရိုက်နဲ့ခံရပြီးတော့တိတ်ဆုံးကနက်ဖြစ်သွားခဲ့တယ်လို့ပါဆက်ရာဆွေတွေကဆိုကြပါတယ်။မင်းပြစ်တဲ့ပြီးတော့ 꽌လွန်တဲ့သူမို့ကောင်းမွန်စွာမြုပ်နှံတကြခြင်းမရှိဘဲနဲ့ကတိရုံးမှာပဲမြုပ်နှံထားကြပါတယ်။ကတိရုံးမှာမြုပ်နှံထားတဲ့အမေချမ်းရဲ့မြေပုံကိုလူနင်းသူနင်းကြင်ကြီးကြင်ငယ်ဆွကြလေပါတယ်။အမေချမ်းကမရှိခဏဖခင်ရဲ့ဖခင်တရကမှာအသက်ရှိစဉ်အခါကလေခိုးပြီးတော့ရရှိတဲ့ပစ္စည်းတွေကိုပေးကမ်းလူထမ်းနဲ့အလူရှင်မကြီးကိုမတည့်မတည့်ထားရှိတဲ့အတွက်ကြောင့်အင်းဝမျိုးကြီးတစ်ခုလုံးမိုးကောင်ရေရှာကောက်ပဲသီးနဲ့မဖြစ်ထွန်းမဲနဲ့ကတ်ဒုက္ခကြောက်ရောက်လေတော့ပါတယ်။ရှင်ဘရင်ကပုံနာတွေနဲ့တွက်ချက်မင်းမြတ်တဲ့အခါမှာတော့အမိကျန်းနဲ့စိန်ဖန်ဆားထားတာဖြစ်တယ်လို့ရှောက်တင်တဲ့အတွက်ကြောင့်ဘရင်ကကရော့ပွဲတွေနဲ့ပူဇော်တောင်းပန်လေးပါတယ်။အဲဒီနောက်မှာတော့စီးပွားရေးကြီးပွားရေးတာရီသမီးရေးအကျွေးတောင်ဈေးရောင်ဥစ္စာကုန်ဥစ္စာပြောက်အမှုအခင်အလူတန်းရှင်ပြုတ်ရဟန်းခံအစရှိတဲ့အခွင့်အရေးကိုအပိုင်စားပေးရလေတော့ပါတယ်။ရုံကြီးကိုဝဲသူတွေကအမေချမ်းနဲ့ပွဲကိုမန္တလေးတိုင်းတတဦးမြို့နယ်အေးစီကုန်းရွာမှာနှစ်စဉ်နေုံလာပြည့်စော်73ရက်နေ့နဲ့74ရက်နေ့တွေမှာကျင်းပလိရှိရဲ့လို့သိရပါတယ်ရှင်။ပရိသတ်များရှင်ဒီနေ့မှကျမတို့ရဲ့ဘာမဆန်များ TV Channel လေးကနေတင်ဆက်ပေးခဲ့တဲ့တခိုးကြီးငတက်ပြားနဲ့သူ့ရဲ့ဇနီးနှစ်စင်းဖြစ်သွားတဲ့အမေချမ်းနဲ့အကြောင်းကိုပရိသတ်များအားလုံးကကြိုင်နေသက်မယ်လို့မျှော်လင့်ပါတယ်။ဒီနေ့မှတင်ဆက်ပေးခဲ့တဲ့ဗီဒီယိုလေးကိုအဆုံးထိ Like ပါကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျမတို့ရဲ့ YouTube Channel လေးကို Subscribe လေးနှိပ်သွားပေးဖို့လည်းမင်မသွားကြပါနဲ့ရှင်။ဒါ့အပြင် Facebook Page လေးဖြစ်တဲ့ဘာမဆန်များ TV Channel လေးကိုလည်း Like နဲ့ Subscribe လေးလုပ်ပြီးတော့အားပေးထားကြပါအောင်ရှင်။ဘာမဆန်များပရိသတ်များအားလုံးပဲပျော်ရွှင်စရာအချိန်လေးဖြစ်ပါသေးရှင်။